ကျွန်တော်တို့ဒီနေ့2010ခုနှစ်မေလ2ရက်တနင်္ဂနွေနေ့ရန်ကုန်မြို့အာဇာနည်လမ်းတမ်းနေဘိမှန်တော်မှာအချိန်30မြောက်ဘုရားတိတ္တနာသင်္ဍန်းဒီနေ့16ရက်မြောက်နေ့ဖြစ်ပါတယ်ကျွန်တော်တို့ကုလေ့လာတဲ့အကြောင်းအရာတွေတဲ့နော်ကျွန်တော်တို့မှာရှိနေတဲ့ရုပ်ခန္ဓာနာမ်ခန္ဓာအဲ့ဒီတဘာဝတရားတွေတဘာဝတရားတွေဆိုတာနာမ်ခန္ဓာခေါ်တဲ့စိတ်အဖွဲ့ရုပ်ခန္ဓာခေါ်တဲ့ရုပ်အဖွဲ့ဒီအဖွဲ့တွေတဘာဝဓာတ်တွေအလုံးလုံးနေတာဆိုတာကိုသဘောပေါက်အောင်ဒီပညာတွေကိုသင်ယူနေတာတဲ့အဲ့တော့အဓိကအားဖြင့်နှလုံးသွင်းဖို့ရှင်ရင်ဘူးအချက်ကအခုပင်ကြားပေးနေတာဟာပုဂ္ဂိုလ်တ attva အနေနဲ့တော့မြင်ပါတယ်တဲ့ဒါပေမဲ့ဘာကလုံနေတာတော့ယုတ်ဓာတ်အဖွဲ့နဲ့နန္ဓာတ်အဖွဲ့အဖွဲ့နှစ်ဖွဲ့ကပင်ကြားမှုဆိုတဲ့အလုတ်ကိစ္စကိုဆောင်ရွက်နေတာတဲ့နော်ဘာတွေသင်ကြားနေတာတုံးရုပ်ဆိုတဲ့ဓာတ်တွေနာမ်ဆိုတဲ့ဓာတ်တွေအဲ့ဒီဓာတ်တွေပူပေါင်းပြီးတော့အလုတ်တွေလုံနေတာဒီသဘောကိုသိဖို့နားလည်ဖို့သင်ပေးနေတာဘာတွေလုံလုံနေတာလဲရုပ်ဓာတ်တွေနာမ်ဓာတ်တွေသင်ယူခြင်းနဲ့သင်ပေးခြင်းကိစ္စနှစ်ဝဆောင်ရွက်နေကြတာနော်အဲ့ဒီကိစ္စတွေမှာအခုသိလာတဲ့အကြောင်းတွေပြန်ကြည့်လို့ရှိရင်ဟောဒီနန္ဒတ်နဲ့ယုတ်တ်တွေပူတွဲပြီးတော့အလုတ်လုတ်လို့ရှိရင်အလုတ်တွေဖြစ်တယ်အဲ့ဒီအလုတ်တွေလုတ်တိုင်းလုတ်တိုင်းအလုတ်ကထွက်ပေါ်လာတဲ့စွမ်းအားတွေအဲ့ဒါတွေကိုခေါ်တော့အလုတ်စွမ်းအားအဲ့ဒါကိုကာမတ္တတိကံစွမ်းအားရအဲ့ဒီကံစွမ်းအားရဟာအခုပြောနေတဲ့ဝစီကံนี่ရေးနေတဲ့ကာယကံนี่အဲ့ဒီဝစီကံကာယကံนี่ဖြစ်အောင်စိတ်စောတိုက်တွန်းပေးနေတဲ့မနောဝိညာဉ်နှင့်မနောဝိညာဉ်ထဲမှာပါနေတဲ့စေရနာသူတို့ဆောင်ရွက်လို့နော်အလုတ်ကိစ္စရဲ့လို့ဖြစ်ပေါ်လာတာအဲ့ဒီမှာသင်ပေးတဲ့ခြင်းကသင်ပေးသူကစကားနဲ့ပြောတယ်စာနဲ့ရေးပြတယ်သင်ယူသူကနားနဲ့နားထောင်နေမျက်စိနဲ့ဇာလုံးတွေကိုမြင်အောင်ကြည့်တယ်အဲ့ဒီမြင်အောင်ကြည့်ပြီးတော့အဲ့ဒီထဲကဘာလုပ်တာတုံးကြားရနဲ့မြင်တာနှစ်ခုသင်ယူရဲ့ကိစ္စလို့ပြောတယ်အဲ့ဒီထဲမှာဘာပါတုံးသိနေတဲ့နန္ဒပါဒတ်တုံဝိညာဏဓာတ်မှတ်နေတဲ့ဓာတ်ပညာဓာတ်အဲ့ဒီသိမှုနှင့်မှတ်မှုနှစ်ခုတို့အလုံးလုံးတာသင်ယူရဲဆိုတာဘာလို့တာတော့သိမှုနှင့်မှတ်မှုဓာတ်နှစ်ပါးတို့အလုံးလုံးနေတာသဘောပေါက်အဲ့ဒီသိမှုတွေမှတ်မှုတွေဟာတဲ့ဘာဖြစ်လဲကြာတုံလေးသိပြီးပျောက်သွားကြာတုံလေးမှတ်ထားတာလေးပျောက်သွားရင်နဲ့ဒီပညာကပညာအဖြစ်နဲ့မပါလာဘူးဟုတ်ကဲ့လားပညာအဖြစ်နဲ့ပါလာနိုင်အောင်ကဘာဖြစ်မှာတော့သိမှုလေးလည်းပဲစွဲအောင်လုပ်ရတယ်။မှတ်မှုလေးလည်းပဲစွဲအောင်လုပ်ထားရတယ်။အသိလေးလည်းစွဲအမှတ်ကလေးလည်းစွဲမှသိအားမှအာဘောမှအခြေခံပြီးတော့စဉ်းစားဆင်ခြင်နဲ့ပညာအားကိုထုတ်လုပ်ရတယ်။အေးအဲ့ဒီတဘာဝတွေဟာတဲ့တကယ်အလုပ်လုပ်နေတာတဲ့ပုဂ္ဂိုလ်တ attva သင်ပေးနေတာပုဂ္ဂိုလ်တ attva သင်ယူနေတာတဘာဝအမှန်မဟုတ်ဟုတ်ကဲ့တဘာဝအမှန်မဟုတ်တာပါလေနော်
ปกุตัตวะตินไปนี่ล่ะบ่ถูกปกุตัตวะตินอยู่นี่ล่ะบ่ถูกบดุเนี่ยบดุเนี่ยตินนี่ล่ะยุทธนันทัตตุตินไปได้กิสาโหลุเตยุทธนันทัตตุตินอยู่ได้กิสาโหลุเตมันได้ลุกตรงติอาวิญญาณัตตะเนี่ยมะอาปัญญาเนี่ยตินอยู่ตัวกิสาโหลุเตรอหอกล่ะไอ้တော့ไอ้นี่ตบาวะฤหาเนี่ยအခုနာမည်နဲ့နီးနဲ့ခွဲပြလို့သဘောလေးတော့ပေါက်လာဒါပေမဲ့အဲ့ဒီသဘာဝတရားတွေမိမိရဲ့ခန္ဓာမှာကာလရှည်လျားစွာတွေကပါလာတာတဲ့ဟုတ်ကဲ့လားကာလရှည်လျားစွာတွေကဒီဓာတ်တွေကပါလာတာအဲ့ဒီအကြောင်းကိုနားလည်အောင်ပြောရမယ်တဲ့ဟုတ်ကဲ့လားအဲ့တော့ခုထပ်တလဲလဲပြောနေတဲ့ကိစ္စမှာမိမိတို့ဘဝအဆက်ဆက်တန်တရာကပြုခဲ့သောပါရီတို့ကမ္မတွေအဲ့ဒီကမ္မတွေကကာယကံဝစီကံမနောကံတွေအဲ့ဒီကမ္မဤစွာအားတွေကမ္မတတိအဲ့ဒီကမ္မတတိတွေကပါလို့ဘဝအဆက်ဆက်လိုက်ပါလာတယ်ဘသူတွေလိုက်ပါလာတယ်ကမ္မတတ္တိကံစွမ်းအာရုဘဝအဆက်ဆက်လိုက်ပါလာတယ်ဟုတ်ကဲ့အဲ့ဒီအချက်ကိုနားလည်အောင်လို့အဲ့ဒီကမ္မတတ္တိတွေဘယ်ကလုတ်ပြီးတာတော့စေရနာကလုတ်ပြီးတာစေတနာလုတ်လို့ပါရီထွက်လာတာနော်ကာမတတ္တိအဲ့ဒီကာမတတ္တိတွေကပါတယ်နော်ဘဝအဆက်ဆက်လိုက်ပါလာတာဟုတ်ကဲ့လားအဲ့ဒီသဘောကိုသိရမယ်အဲ့တော့ဘယ်လိုသဘောဘဝအဆက်ဆက်လိုက်ပါတော့အဲ့တော့အခုပစ္စုပန်ဘဝမှာလုတ်နေတဲ့ပါရီတို့ကာယကံဝစီကံမနောကံနေအဲ့ဒီကာယကံဝစီကံမနောကံကပါရီထွက်နေရောကမ္မတ္တတိတွေထွက်နေထွက်နေတဲ့ကမ္မတ္တတိတွေကဘယ်မှာဝင်ရနေရောပစ္စုပန်ခန္ဓာမှာကမ္မတ္တတိတွေကဝင်ရနေရောအဲ့ဒီဝင်ရနေတဲ့ကမ္မတ္တတိတွေကပစ္စုပန်ကမ္မတ္တတိလည်းပါတယ်ပြီးတော့ပါတယ်နော်ကဲ့ရဲ့ဒုတိယဘဝကလုတ်ခဲ့တဲ့ကမ္မတ္တတိတွေလည်းပါတယ်အတိတ်တတ္တယသတုဋ္ဌဆိုရဲအတိတ်ဘဝဘဝကလုတ်ခဲ့တဲ့ကံစွမ်းအားတွေလဲပါတယ်အဲ့ဒီကံစွမ်းအားတွေဟာဘယ်မှာတည်နေတာရောဒီခန္ဓာမှာအဲ့ဒီလိုအလှော်လိုက်အထက်လိုက်မြောက်များစွာသောကံစွမ်းအားတွေရှိနေတာဟုတ်ကဲ့လားနည်းနည်းနုံနုံမဟုတ်ဘူးပါတယ်ရောဘဝအဆက်ဆက်ကပြုခဲ့သောမြောက်များစွာသောကံစွမ်းအားတွေအဲ့ဒါရှိမှန်းကိုသိရမယ်တဲ့ဟုတ်ကဲ့လားအဲ့တော့အဲ့ဒီမှာပစ္စုပန်ဘဝမှာလုတဲ့ကံအားအတိတ်ကရဲ့ဘဝကလုတဲ့အားအတိတ်ဘဝဘဝကလုတဲ့အားအဲ့ဒီအားတွေဒီခန္ဓာမှာဘာလုပ်နေလဲစုဝေးနေတယ်ဝိညာဉ်နေတယ်သူတို့ဘာကြောင့်ထွက်လာတာရောလုတ်တိုင်းလုတ်တိုင်းစေရနာဤစေဆောတိုက်တော်မှုကြောင့်ကံนี่ထွက်တာ။ဘာနဲ့ဘာနဲ့ဆက်နေတာရော?စေရနာနဲ့ကမ္မတတ္တိနဲ့ဟုတ်ကဲ့လား။စေရနာအားအတိုင်းကမ္မတတ္တိတွေကထွက်တော်နော်။အဲ့တော့အခုပြောနေတဲ့အကြောင်းအရာကသွန်အားတွေဟာတဲ့ဖြစ်လာပြီလို့ရှိရင်ဒီသဘာဝတွေကဘာလုပ်နေတာရော?စုဝေးလိုက်ပါနေဟုတ်ကဲ့လားစုဝေးပြီးတော့ဘာလုပ်နေတာလဲလိုက်ပါနေတယ်ရိုးရိုးနားလည်အောင်ပြောမယ်ဆိုရင်မိမိဘယ်နေရာသွားသွားတမပြည်အနှံ့သွားနိုင်ငံကြားသွားမိုးပေါ်လီမြန်နဲ့ပြန်နေပြန်နေအချိန်မလတ်ဒီခန္ဓာနဲ့အတူဘယ်သူပါနေတာတော့ကံသွားအားတွေပါနေတယ်
ဟုတ်ကဲ့လားအဲ့ဒီကံစွမ်းအားတွေဘယ်သူကလှုပ်ပေးနေတာတော့မိမိမှာပါဝင်နေသောမနောကံထဲမှာပါနေတဲ့ပါတယ်ရောစေတနာစွမ်းအားဟုတ်ကဲ့လားစေတနာစွမ်းအားကကာမတ္တတိတွေထုတ်ကာမတ္တတိတွေကဒီခန္ဓာမှာဝิญญาณနေတယ်ကိဉ္ဝနေတယ်သဘောပေါက်ပြီအဲ့တော့စေတနာဆိုတဲ့သဘောကကံဖြစ်အောင်လုပ်တာတစ်မျိုးဟုတ်ကဲ့လားအဲ့ဒီအလုပ်တွေလုပ်တိုင်းလုပ်တိုင်းဒေါသနဲ့လှုပ်တဲ့အလုပ်လောဘနဲ့အလုပ်လှုပ်တဲ့အလုပ်မာနနဲ့အလုပ်လှုပ်တဲ့အလုပ်မရှိဘူးလားအဲ့ဒီလှုပ်တဲ့အလုပ်တွေထဲမှာပါတဲ့စွမ်းအားပါစွမ်းအားတော့လောဘစွမ်းအားဒေါသစွမ်းအားမာနစွမ်းအားအဲ့ဒါတွေကပါတယ်နံစွမ်းအားတွေဟုတ်ကဲ့လားအဲဒီနံစွမ်းအားတွေဟာလည်းပဲဟောဒီစေတနာစွမ်းအားဒီကာမတ္တိကဲ့သို့စွမ်းအားအဖြစ်နှင့်ခန္ဓာမှာစဉ်ဆက်မပြဘဝအဆက်ဆက်လိုက်ပါလာပြီးတကယ်သို့ဒီဒေါသဓက္ခဏေရပါတယ်နော်ဒေါသဓက္ခဏဟုတ်ကဲ့အဲ့ဒီမှာတိတိကျကျပြောတိတိကျကျမှဒေါသဓာတ်ဟုတ်ကဲ့အဲ့ဒီဒေါသဓာတ်ကဘာအဖြစ်ပြောင်းလာတော့ဒေါသဓာတ်ကထတ်တလဲလဲလှုပ်လာတော့ဘာဖြစ်တော့ဓာတ်ခံဖြစ်လာဟုတ်ကဲ့ဗာဓာတ်ခံနော်ဒေါသဓာတ်ခံပြီးတော့ပါတယ်နော်လောဘဓာတ်ခံအဲ့ဒီဟာရိုးရိုးဗမာစကားနဲ့ပြောရင်ပါတယ်မကြိုက်ဘူးမချစ်ဘူးမုန်းတယ်ဆိုတာဒါဓာတ်ခံနော်ဒေါသဓာတ်ခံဟုတ်ကဲ့လားဒေါသဓာတ်ခံကိုတဲ့ဘယ်လိုပြောတော့ဒေါသအနုတ္တယအဲ့ဒီလိုပဲကြိုက်တယ်ချစ်တယ်နှစ်သက်တယ်တွေ့တာတယ်ဆိုတဲ့ဟာပါတော့လောဘဓာတ်အဲ့ဒီလောဘဓာတ်တွေထပ်တလဲလဲဖြစ်လာတော့ဘာဖြစ်ပြောင်းသွားတော့ဓာတ်ခံအဲ့ဒီဟာကိုဘယ်လိုခေါ်တော့လောဘအနုတ္တယနော်အေးအဲ့ဒီမှာတဲ့သဘာဝတရားတွေနော်ကြိုက်တတ်တဲ့သဘာဝတွေလည်းရှိတယ်မကြိုက်တတ်တဲ့သဘာဝတွေချစ်တဲ့သဘာဝတွေမုန်းတဲ့သဘာဝတွေတွဲရဲ့ဟုတ်ကဲ့လားစမ်းကျင်ပဲအေးအဲ့ဒီသဘာဝဟာဘာတတ်တွေရောနန္ဒတ်တွေဟုတ်ကဲ့လားအဲ့ဒီနန္ဒတ်တွေဟာထတ်တလဲလဲဖြစ်ပြီးတော့သူတို့ကဘာလုပ်တုံးဒီခန္ဓာမှာကိမ့်ဝုတ်ပြီးတော့အမြဲတမ်းလိုက်ပါနေတယ်အိမ်ဝပြီးအမြဲတမ်းလိုက်ပါနေတဲ့ဓာတ်ကိုပါခေါ်တော့အနုတ္တယဟုတ်ကဲ့အေးအဲ့တော့ကြိုက်တာနဲ့မကြိုက်တာနှမျိုးရှိသလိုယုံတဲ့သဘောမရှိဘူးလားရှိတယ်ဟုတ်ကဲ့ယုံတတ်တဲ့သဘောကလူမှမရှိဘူးလားအေးအဲ့ဒီယုံတတ်တဲ့သဘောကအဲ့ဒီဓာတ်ခံအဖြစ်နဲ့ပြောင်းတော့ယုံနာကိုဗာခေါ်တော့ဒိဋ္ဌိယုံနာကိုဗာခေါ်တယ်ဒိဋ္ဌိအဲ့ဒီယုံတတ်တဲ့ဓက္ခံအဖြစ်နဲ့ပြောင်းလဲသွားတော့ဗာခေါ်တော့ဒိဋ္ဌိအနုတ္တယဟုတ်ပါလားအဲ့တော့ဗာဓက္ခံကပါလာတာတော့ယုံတတ်တဲ့ဓက္ခံလဲပဲတတ္တဝါတိုင်းမှာပါလာတယ်ဟုတ်ကဲ့အေးယုံတတ်တဲ့ဓက္ခံပါတယ်လို့ဆန်းကျင်ပဲပါတယ်တော့မယုံတဲ့ဓက္ခံလည်းပါတယ်သူ့ကိုယ်တော့ဘယ်လိုခေါ်တော့ဝီဇိကိစ္စာနုတ္တယအဲအဲ့ဒါ ड़ी ဒီဓက္ခံนี่ပါတယ်လူတိုင်းမှာပါတယ်
အခုပါတယ်နော်မကြိုက်မနှစ်သက်တဲ့သဘောမုန်းတတ်တဲ့သဘောသူ့ကိုပါခေါ်တော့သောတာအနုတ္တိယကြိုက်နှစ်တဲ့သဘောချစ်တဲ့သဘောတွေကပါတယ်နော်လောဘအနုတ္တိယသူ့ကိုပါခေါ်တော့လောဘတက္ခံအဲ့လိုပဲယုံတတ်တဲ့သဘောတွေပါတယ်အဲ့ဒါကိုပါခေါ်တော့ဒိဋ္ဌိအနုတ္တိယမယုံတတ်တာကိုဝိသေကိစ္စအနုတ္တိယဘယ်နှမျိုးလုံး၄မျိုးအဲ့ဒါအပြင်ပါတယ်လို့ပြည်လားရှင်ရင်နေတဲ့သဘောမရှိဘူးလားအဲ့ဒီရှင်ရင်တဲ့တဘာဝလေးရှင်ရင်တဲ့တဘာဝလေးကိုတဲ့ဘယ်လိုခေါ်တော့ဘဝတဏဘယ်လိုခေါ်လဲဘဝတဏသူကလည်းဘာနဲ့ပါတယ်ဓက္ခံဖြစ်နေပါလို့ဘဝတဏ္ဏကလည်းပါတယ်နော်အနုတ္တိယအေးအဲ့ဒီသဘာဝတွေမရှိဘူးလားရှိတာကိုကိုယ်ကိုယ်တိုင်းစဉ်းစားနော်အဲ့တော့ဘယ်နှမျိုးရှိပြုံး၅မျိုးအဲ့ဒါတွေမကားဘူးလေဘာရှိသေးုံဒီလားပြိုင်ရင်နဲ့ဓက္ခံပါဒခံနေရုံပြိုင်ញင်နေဆိုင်ញင်နေဟုတ်ကလားနှိုင်းញင်နေရှင်ញင်နေဟုတ်ကလားအဲ့ဒီပြိုင်ញင်တဲ့သဘောလေးကိုဘာခေါ်ရုံသီလားမာနမာနကလည်းပါတယ်ဓက္ခံဖြစ်နေလိုက်လာတာအနုတ္တိယမာနအနုတ္တိယဘယ်နှမျိုးရှိပြု6မျိုးနောက်ဆုံးမိတ်တစ်ခုပါတယ်သိရလားမတွေးခြင်းမကြံခြင်းမစဉ်းစားခြင်းဘူးဟုတ်ကဲ့လားမတွေးခြင်းမကြံခြင်းမစဉ်းစားခြင်းဘူးဟုတ်ကဲ့လားအဲ့ဒီမတွေးခြင်းမကြံခြင်းမစဉ်းစားခြင်းနာကိုမောဟဘယ်လိုခေါ်လဲ မောဟ သူကလည်းဓက္ခံဖြစ်နေလိုက်လာတာအဲ့တော့ထင်ရှားတဲ့ဒီအနုတ္တယဓာတ်ခုနှစ်ပါးနော်လောဘဒေါသဝိဒိဋ္ဌိဝိသိကိစ္စာပြီးတော့ပါတယ်နော်ဘဝတဏပြီးတော့ပါတယ်နော်မာနပြောပါတယ်နော်မောဟအဲ့ဓာတွေဟာပုဂ္ဂိုလ်တိုင်းမှာတတ္တဝတိုင်းမှာဓက္ခံအဖြစ်နဲ့လိုက်ပါလာတော့ဟုတ်ကဲ့လားလိုက်ပါတယ်ဆိုတာဘာပြောတာတော့ဘဝအဆက်ဆက်လိုက်လာတာလိုက်ပါတယ်ဆိုတာဘယ်လိုလိုက်လာတာနော်ဘဝအဆက်ဆက်လိုက်လာတာအဲ့ဒါကိုသဘောပေါက်ရမယ်အဲ့ဒီအကြောင်းအရာတွေကိုတဲ့တိတိချာချာသိမှဘာပါရုံပြရဘဝဆိုတာဟာအခုပြစ္ဆုတ်ပန်တဲ့တဲ့မှာရှိနေတဲ့ဘဝတစ်ခုလည်းမဟုတ်ဘူးပါတယ်ရုံအတိတ်ဘဝကောင်းများစွာရှိခဲ့တယ်အဲ့ဒီဘဝကောင်းများစွာတုန်းကလည်းဘာတွေလုပ်ခဲ့တာရုံကာယကံဝစီကံမနောကနေလှုပ်ခဲတယ်။ဘာတွေနဲ့လှုပ်တော့လောဘနဲ့လှုပ်တယ်။ဒေါသနဲ့လှုပ်တယ်။မာနနဲ့လှုပ်တယ်။ဟုတ်ကဲ့လား။အေးအဲ့ဒီအလုတ်တွေဟာလှုပ်ပြီးတော့ဒီတိုင်းပြောက်မသွားဘူး။ဒီလောဘဆိုတဲ့ဓာတ်ဒေါသဆိုတဲ့ဓာတ်မာနဆိုတဲ့ဓာတ်တွေဘာဖြစ်နဲ့လိုက်နေတာရောအနုတ္တယဖြစ်နေလိုက်နေတော့သူတို့အရှိန်အဝါဘာဖြစ်တော့အလွန်အလွန်ကြီးတယ်ဟုတ်ကဲ့အေးအဲ့ဒီသဘောတွေဟာအခုမိမိရဲ့ပြစ္ဆုတ်ပံဘဝမှာဒီပစ္စည်းဥစ္စာကိုမြင်လိုက်တာနဲ့လိုချင်တဲ့စိတ်မဖြစ်ဘူးလားအဲ့ဒီလိုချင်တဲ့စိတ်ဟာအခုမှဖြစ်တာမဟုတ်ဘူး
ဘသူကလိုက်လာတာတော့လောဘဒက္ခံကလိုက်လာပြီးတော့ပစ္စည်းလေးမြင်တာနဲ့တပြိုင်နက်လောဘဒက္ခံကဘာဖြစ်တော့တက်လာတာဟုတ်ကလားဘသူကတက်လာတာတော့လောဘဒက္ခံကတက်လာပြီးတော့အလုလုတာဟုတ်ကလားအေးအဲ့ဒီတက်လာတဲ့ဒုက္ခဒီလောဘနော်ပရိယုဌာဏလောဘဟုတ်ကဲ့လားရအောင်ကြိုးစားပြီးတော့တကုတ်တခဲလှုပ်တော့ပါတယ်ရောဝိတိတ်ကမလောဘဟုတ်ကဲ့လားအေးအဲ့ဒီတဘာဝတွေကတတ္တဝါရဲ့ခန္ဓာမှာဘာဖြစ်တော့ကိန်းဝတ်လိုက်ပါနေတယ်ဟုတ်ကဲ့လားအဲ့ဒီတဘာဝတွေအဟုတ်အလုံးလုံးနေတယ်ဆိုတာကိုနားလည်ဖို့အဲ့ဒီမှာဘာတွေဓာအားတွေဓာတွေဟာဘာတွေလို့ဓာအားတွေလောဘကလည်းဓာအားပါဒအားတို့နန္ဒအားဒေါသကလည်းပဲနန္ဒအားပြီးတော့ဘာတွေလို့မာနကလည်းနန္ဒအားဟုတ်ကဲ့လားရှင်ညင်းနေတဲ့ဘဝတဏ္ဏကလည်းနန္ဒအားပြိုင်ရင်ဆိုင်ရင်တဲ့ဟာကလည်းပါတယ်လို့အဲမာနကနန္ဒအားပြီးတော့ပါတယ်တော့မစင်စားခြင်းမူမစင်ញင်မူခြင်းမူစင်စားရစင်ញင်ရတဲ့ကိစ္စပါဖြစ်လို့မကြိုက်ဘူးဟုတ်ကဲ့လားအဲ့ဒီစင်စားစင်ញင်ရတာကိုမကြိုက်တဲ့သဘောကဘာတော့မောဟသူလည်းဘာဖြစ်နေလိုက်လာတာလို့นุตยะဖြစ်နေလိုက်လာတာโมหานุตยะဟုတ်ကဲ့เอ้ไอ้นี่อาริหาเนี่ยบาဖြစ်တာเนาะปกกูไรมาปาเนี่ยบาอาริบาเนาะกันซ้อนอาจีอ่ะแลปาเลยဟုတ်ကဲ့ล่ะပြီးတော့อนุตยะฎักขันเนี่ยโลภานุตยะโทสานุตยะมานานุตยะဟုတ်ကဲ့บวรากานุตยะเนาะเอ้ไอ้นี่อาริอาลุงก็บาลุกขาล่ะเนาะပုဂ္ဂိုလ်တိုင်းတတ္တဝါတိုင်းကိုဥစီချုပ်ကင်ထားတာဒီအာရိယအနုတ္တိအာရိယဘာလို့ထားတာလဲပုဂ္ဂိုလ်တိုင်းတတ္တဝါတိုင်းကိုဥစီချုပ်ကင်ထားတာအဲ့ဒါကိုမြင်မှဟုတ်ကဲ့အဲ့ဒီတဘာဝတရားကိုသဘောပေါက်အောင်စဉ်းစားဓမ္မဘဝနဲ့သူတို့နဲ့ပါတယ်နော်သစ္စာတသားရဲ့ဆက်နေရောဘဝရှိတဲ့တတ္တဝါတိုင်းမှာဘာပါလာတယ်အနုတ္တိယဓက္ခံ5ပါးလုံးပါတယ်ပြီးတော့ဘာပါတယ်ကံစွမ်းအားပါတယ်ဟုတ်ပလားအဲ့ဒါတွေနဲ့ဒီပစ္စုပ္ပန်မှာကြိုက်လို့ကြိုက်တယ်လို့လုပ်တယ်မကြိုက်ရင်မကြိုက်တယ်လို့လုပ်တယ်ဟုတ်ကဲ့လားအဲ့ဒါဟာအခုမှထပြီးတော့ကြိုက်တာမကြိုက်တာပေါ်လာတာမဟုတ်ဘူးကြိုက်တာလဲဘယ်တော့မှလာတာတော့ဘဝအဆက်ဆက်ကလိုက်လာတယ်မကြိုက်တာတွေကလည်းဘဝအဆက်ဆက်ကလိုက်လာတာအဲ့ဒီအားတွေကဘာဖြစ်တော့အလွန်ကြီးတယ်အဲ့ဒီအားတွေရှိမှန်းကိုမသိဘူးနားမလဲဘူးသဘောမပေါက်ဘူးမစဉ်းစားခြင်းဘူးဟုတ်ကဲ့လားမသိဘူးနားမလဲဘူးဆိုတာဘာလို့လဲမစဉ်းစားခြင်းဘူးဟုတ်ကဲ့လားအဲ့ဒီမသိမှုနားမလဲမှုတွေကိုဘာခေါ်တော့မစဉ်းစားခြင်းတဲ့သဘောကိုဘာခေါ်တော့မောဟအနုတ္တယဘာလဲမောဟအနုတ္တယအဲ့ဒါနဲ့နေတာအဲ့တော့အဲ့ဒီဟာတွေရှိတော့ဘာဖြစ်တော့ဒီဓက္ခဏီကပဲထား၍ထား၍ဒေါသတွေပွားအောင်လောဘတွေပွားအောင်မာနတွေပွားအောင်ဒီဓက္ခဏီရပဲဆောင်ရွက်နေတာဟုတ်ကဲ့လားအဲ့ဒါကိုသိရမယ်ဓက္ခဏီရမလုပ်ပြနေတာဓက္ခဏ်တိုင်းနေတာမဟုတ်ဘူးပစ္စုပ္ပန်မှာပါတယ်တော့လောဘဓက္ခဏ်ကလောဘပွားအောင်ဒေါသဓက္ခဏ်ကသောတာပွားအောင်မာနတ္တခံကမာနတွေပွားအောင်လုပ်ပြီးနေတာဟုတ်ကဲ့လားအေးအဲ့ဒီသဘောတွေကိုသိသိချာချာနှလုံးသွင်းတတ်ဆင်ញင်တတ်ဖို့တဲ့ဟုတ်ကဲ့လားအဲ့ဒီဓာတ်တွေဓာတ်တွေကဘာဖြစ်ပြောင်းသွားတာလဲဒ
ဓာတ်ခံဖြစ်ပြောင်းသွားတာဓာတ်တွေကဓာတ်ခံဖြစ်ပြောင်းသွားတာဓာတ်ခံဖြစ်ပြောင်းသွားတော့ဘယ်လိုခေါ်တော့อนุตยาဟုတ်ကဲ့အဲ့ဒီอนุตยาတွေဟာပုဂ္ဂိုလ်တိုင်းတတ္တဝါတိုင်းမှာလိုက်ပါပြီးတော့နေတော့တဲ့မြင်မလားအဲ့တော့အဲ့ဒီမှာတိတိချာချာစဉ်းစားရမယ်အချက်နေစဉ်နဲ့အမျှလူဘဝလူကိစ္စတွေဆောင်ရွက်နေတဲ့နေရာမှာနှုတ်နဲ့ပြောတဲ့ဝစီကမ္မကိုယ်နဲ့လုပ်တဲ့ကာယကမ္မဒီကာယကံဝစီကံနေပြောတဲ့လုပ်တဲ့ဆိုတာဘာတဲ့တော့အချာသူနဲ့ဆက်သွယ်တဲ့ကိစ္စဟုတ်ကလားกายกังวจีกังเนี่ยบรรณะเสร็จตัวราอัจฉาตุเนี่ยเสร็จตัวราบาลุเสร็จตัวราโมมี่โหลจินတော့ปิสิဥစ္စာကိုยะยะยะจังအတွက်บาลุยาราโหเสร็จตัวยาราပြောยาราအလုံးလုံးပြေးยาราဟုတ်တယ်မလားเออไอ้นี่တော့ไอ้นี่โหลโหลจีนနေတဲ့သဘောလေးဟာဘယ်ရလာတာလဲလောဘอนุตยะကထွက်လာပြီးတော့ပစ္စည်းမြင်โหลจีนအောင်တိုက်တွန်းပြီးဟုတ်ကဲ့လားเออไอ้นี่โหลတဲ့ဓာတ်တွေဘယ်သူတွေတော့ဓာတ်တွေလောဘဓာတ်ကဘာအဖြစ်နဲ့နေတာတော့อนุตยะအဖြစ်နဲ့နေအနုတ္တိယအဖြစ်နဲ့နေရာကပစ္စည်းဥစ္စာမြင်တာနဲ့စိတ်လေးမြင်တာနဲ့ရွှေလေးမြင်တာနဲ့ဘာဖြစ်တော့ချက်ချင်းတက်လာတာဘာတက်လာတာလဲလိုချင်တဲ့စိတ်ကတက်လာတော့ဟုတ်ကဲ့အဲ့ဒီလိုချင်တဲ့လိုချင်တယ်လို့ဆိုတာဟာအနုတ္တိယဓာတ်ခံကထွက်ပေါ်လာပြီးတော့လိုချင်တယ်ဆိုတဲ့လောဘကိစ္စကိုဆောင်ရွက်တော့ဟုတ်ကဲ့လားအဲ့တော့ဘသူတွေအလုံးလုံးနေတာရောဓာတ်တွေအလုံးလုံးနေပစ္စုပန်လုတ်တဲ့ဓာတ်ကပါတယ်ရောကာယကံဝစီကံဟုတ်ကဲ့လားကာယကံဝစီကံဖြစ်အောင်ဘသူကပေးတာရောလောဘကတိုက်တွန်းပေးတာဟုတ်ကဲ့လားသို့တော့အဲ့ဒီကာယကံဝစီကံကပျောက်မသွားဘူးဘာလုတ်တာရောအဲ့ဒီကာယကံဝစီကံလုတ်တဲ့အဟာကိုတိုက်တွန်းပေးတဲ့လောဘဓာတ်ပျောက်မသွားဘူးဘာဖြစ်နေနေတော့อนุตยะဖြစ်နေကိန်းငို့နေပြီမြင်လားအေးအဲ့ဒီသဘောထီအောင်ဘာဖြစ်တော့သိမှဘာပြောတာလဲလောဘဤအစွမ်းဒီပစ္စုပန်မှာလဲအလုဆောင်မှုပေးတယ်တန်တရာဆက်၍ဆက်၍ရှည်အောင်လဲပဲလောဘဓာတ်ခံအဖြစ်နဲ့လိုက်ပါလုပေးတယ်ဟုတ်ကလားအဲ့တော့ပစ္စုပန်မှာလောဘကကာယကံဝစီကံမှုတွေဖြစ်အောင်လုပ်ပေးတယ်လို့ဟောဒီပစ္စုဒီဖြစ်လာတဲ့အနုတ္တယလောဘကဘာလုပ်ပေးတော့ဘဝအဆက်ဆက်တန်တရာရှေ့အောင်ဒီအနုတ္တယတွေကလုပ်ပေးနေတာဟုတ်ကလားဘဝအဆက်ဆက်တန်တရာတွေရှေ့နေတယ်ဆိုတာဘယ်သူတွေပါနေတော့အနုတ္တယဓာတ်တွေ ਨੇ အဲ့ဒီသဘောတွေတခုနဲ့တခုဆက်သွယ်၍ဆောင်ရွက်နေကုန်ကိုတဲ့သိဖို့ဘုရားရှင်ကသင်ပေးတော့တဲ့အဲ့ဒီလိုပညာမျိုးကိုဘယ်သူမှသင်မပေးနိုင်ဘူးတဲ့လောဘဆိုတာဟာဗါတယ်နော်နန္ဒဒေါသဆိုတာလဲနန္ဒယုံကြည်တဲ့ဒိဋ္ဌိဆိုတာလဲနန္ဒမယုံဘူးမယုံဘူးပြောနေတယ်ဝိသိကိစ္စလဲနန္ဒပြိုင်ရင်ဆိုင်ရင်တာပါတယ်မာနနန္ဒရှင်ရင်နေတဲ့ဘဝတဏလဲနန္ဒအဲ့ဒီဓာတ်တွေဟာအဟုတ်ကိုအလုံးလုံးနေတာဓာတ်မို့လို့သူတို့ဘာဖြစ်တော့အလွန်စွမ်းအားထက်တယ်စွမ်းအားထက်လို့ဘာဖြစ်တော့ဘဝအဆက်ဆက်လိုက်နိုင်တာဘာမို့လိုက်နိုင်များတော့ဓာတ်တွေရဲ့စွမ်းအားမှုလို့သူတို့ဘာလုပ်နိုင်တာလဲဘဝအဆက်ဆက်လိုက်နိုင်တာအဲ့ဒါကိုနားလည်ရမယ်သ
Turu bawa aset se anutia apa sih ni lay lari esra apa aje lulu. Alon suang a cilu. Eri suang a ini balum ni aron. Bawa ati ati piao. Sangyo ni ra. Apa kah? Eri mati di cajali pian senja. Di kata jekli. Hari yang nan nampaga. Yang mat yang nan nampaga acing dan no apa sih rum? Tiga lor. Yang nan nampaga apa sih rum? Tiga lawi sudi. Apa lah? Tiga lawi melu di kansan aja kong lah. Hari anu tu ya dadia kong lah. Makong no apa sih rum? Cacing kansan aja balu birar. Yuk dah adik. Nanda ati lubira, adi lubira ni apa? Baru barang dia. Bawa raga nutia, bawa tanah nutia, tua balik darang. Bawa lujan lu, hafal. Baru lujan aru, bawa tanah nutia ka, lujan lu balik darang. Di kana dua biro, sanggup dah, hafal. Erima tadi cakap yang kue, bawa aku lujane, lujano kanga bahagai biru, yudan nanda debire, apa sih lu? Lujin ni re bawa dana dekain lu dua, bawa debira, nimbla, eri yudan nanda ka, tadi cakap senja, telai bi sura kacaro, eri yudan nanda tema. Papa orang dia, yau jahpi pun bisa, mima jahpi pun bisa, di jatuh mah, paham lau la, eri yau dah di bisa rema, hari yau jahpi cene, mima jahpi cene, sura parerum, tena, apa la, bawa sura, bawa jenis kuna itu apa itu? Yaudia bawa aku, yaudia ka, tamenda. Mima bawa aku, mima ka, tamenda. Hakala, eri bawa tenaga, eri tamenda bawa tenaga. Hari yaudia lirima, pasi yang lebih rum. Yaudia bisa, bola ang, yaudia bawa aku, tamenda bawa tenaga, lebih rum. Mima bawa aku. Tamat deh, buat naga, balu birar. Mima I visa, lu birar. Mimla, eri de bawa tiari balu garum. Alu alu ni lah, hokar. Ero aku tak pampinya ane ne, buat aku telai lusi, ami miu ne, apa miu ulu nak ku putu ajar eh change ni, pergi dari tedo change. Agora, the moment of conception. Agu Buddha pada sekarang kajian baru. Peti tandi kena, kena sural dia baru. Moment. Agora, hari peti tandi kena lima. Tapi bangga pada pion ini baru. Ami bekaroh, amira lima visa baru. Apa bekar baru? Visa enam, visa A. Yaujia visa A. Kau na le si le, yau dia ye visa aga nung le, hokar, yau dia ye visa aga apa sih rum, mien na si le, nung na si le, yau dia visa aga nung ye, ami visa si de ama aga akau ne, eri jarak berdua pih dua rum, main map si de, eh apa visa akau no apa sih rum, yau dia si de. Eri visa arti awam tiba-nga tu biar neng. Yau dia sih de sura habarero. Apa i? Yau dia aga kau lu. Eri halu wine kromosom lu kore. Hakar. Ami beka halu X kromosom kore. Ero wine kromosom sura yau dia dah aga kau na. Wine X net doyin yau dia sih de. Di yagjabe ka miuwe, eri haga am kau no tugu mewaluwe x kromosom kore. Ero x ne dua lusiye,
မိမဖြစ်တယ်ဟုတ်ကဲ့အဲဒီခရိုမိုဆုံးလေးတွေပေါင်းတဲ့အချိန်လေးကိုဘာခေါ်လို့ The moment of conception ပမာလို့ပါဠိလို့ခေါ်တော့ပါတယ်တို့ပဋိသင်္ဍိခဏမြန်မာလို့ခေါ်တော့ပါတယ်ပဋိသင်္ဍိတည်နေသောအချိန်လေးအဲဒီအချိန်လေးမှာအဟုတ်အလုံးလို့တာအဲဒီအဟုတ်အလုံးလို့တဲ့အချိန်မှာရုပ်တရားအကြောင်းကိုသိတဲ့ဟာက X chromosome နဲ့ Y chromosome တွဲပုံလောက်သာပြောတာအဲဒီလိုတွဲနေတဲ့ကိစ္စလေးကိုဘယ်သူကချုပ်ဘယ်သူကနေပြီးတော့ကိုယ်ကဲနေတာတော့ကံစွမ်းအားနဲ့ပါတယ်တော့ဘဝရာကနုတ္တယဟုတ်ကလားအဲဒီဘဝရာကနုတ္တယထဲမှာပါပါတော့အဋ္ဌိဘာဝနုတ္တယပြီးတော့ပါတယ်တော့ပုံဘာဝနုတ္တယအေးအဲ့ဒီအနုတ္တယဓာတ်ကဘာလောက်တာတော့ခိုင်းတာခိုင်းတဲ့အတိုင်းဘဝကရုပ်တရားလေးတွေကပိဇာရုပ်ကလေးတွေကဆောင်ရွက်ပေးတာဟုတ်ကဲ့အဲ့ဒါဟာဘာပြောတာတော့တိတ်ပန်နယ်ကရှင်းလင်းဖော်ပြသောအကြောင်းထက်ပိုလွန်သောသဘာဝများ၏အဓိပ္ပာယ်ကိုဒီဒေသနာကမှပြည့်ပြည့်စုံစုံပြောတာဟုတ်ကဲ့လားဘာပိုးလာတော့ဗီဇာနိယာမဖြစ်သောကရိုမိုဆုံးနေလုံးလို့ယောက်ျားမိမဖြစ်တယ်ဆိုတာဟာအဲ့ဒီကရိုမိုဆုံးနေသူယောက်ျားဖြစ်အောင်တွဲဖို့မိမဖြစ်အောင်တွဲဖို့ဘယ်လိုကဘယ်လိုကခိုင်းနေရတော့အဋ္ဌိဘဝနုတ္တယပြီးတော့ပါတယ်နော်ဘုံဘဝအနုတ္တယဘဒုနဲ့တွဲလို့ကြတော့ကမ္မတတ္တိနဲ့မြင်လားအေးအဲ့ဒါမြင်တော့ကဘာပြောတာတော့ဘဝဆိုတာစတဲ့ကလေးကဒီအနုတ္တယတွေနဲ့ဒီကမ္မတတ္တိတွေကတဲပေးတာဘယ်ချိန်လို့ဘဝတဲတဲ့အချိန်ဘယ်ချိန်လေးတို့ပဋိသင်္ဍိခဏ The moment of conception ပဋိသင်္ဍိတဲချိန်အဲ့ဒီထီအောင်အတိတ်ဘယ်များကိုရှင်းလင်းဖော်ပြနိုင်တာဟာဒီဒေသနာဟုတ်ကဲ့ပါအားတွေကံစွမ်းအားအနုတ္တယစွမ်းအားတွေနဲ့ဘဝကိုတည်နေတာဟုတ်ကဲ့အဲ့တော့ကိုကိုတိုင်းဒီဘဝရလို့ယောက်ျားဖြစ်လာမိန်းမဖြစ်လာတော့ငါဘဝငါဘဝလို့ထင်နေတာကိုမသိတာပါတယ်တော့ဒီပဋိတ္တိတဲတုံးကဘယ်လိုပဲလို့လှုပ်လိုက်မှန်းကိုမသိဘူးဘသူတွေလောက်တာတော့ဓာတ်တွေဓာတ်တွေထဲမှာပါရှိရင်စွမ်းအားတွေစွမ်းအားတွေကသူ့ဟာနဲ့သူလောက်တာအဲ့ဒီအလုံးလုံးပုံအလွန်အံ့ဩဖို့ကောင်းတယ်ဟုတ်ကဲ့ငေးအခုခင်မှာအဲ့ဒီလူတယောက်ဖြစ်လာဖို့အတွက်ဒုက္ခလစလီတွေမှာပါနေတယ်အဲ့ဒီဗီဇာရုပ်တွေခရိုမိုဆုံးခရိုမိုဆုံးတွေဖြစ်ဖို့အတွက်တဲ့အခုခေတ်ပို့ပြီးတော့သိတယ် DNA ဟုတ်ကဲ့လားဒီအောက်ဒီရိုက်ဘိုနျူကလီးယားအက်ဆစ်အဲ့ဒါလေးတွေဟာသူ့ဟာနဲ့သူထောင်နဲ့ချီပြီးတော့တွဲတာအဲ့ဒီတွဲတဲ့အတွဲလေးတွေကဘာလုပ်ပေးတောင်သိလားယောက်ျားဖြစ်အောင်လုပ်ပေးတယ်မိန်းမဖြစ်အောင်လုပ်ပေးတယ်အဲ့ဒီယောက်ျားမိန်းမတွေမကဘူးဘာတွေပါတယ်သိရရုပ်ချောအောင်လည်းလုပ်ပေးတယ်အယုတ်ဆိုးအောင်လည်းလုပ်ပေးတယ်အပါဖြူတာလည်းလုပ်ပေးတယ်အပါမဲတာလည်းလုပ်ပေးတယ်ပါရီတော့စွမ်းအားရိအဲ့ကံအဲ့ဓာရီကိုဘာခေါ်လို့ကမ္မတတ္တိကမ္မတတ္တိတွေနဲ့မကဘူးဘာတွေပါတယ်အနုတ္တရာရိအေးသူတို့ကနေပြီးတော့လှုပ်တော့အဲ့ဒီ DNA တစ်ခုဟာအဲ့ဒီ DNA တတွဲဟာဘာဖြစ်တော့သိရလားခန္ဓာကိုယ်မှာရှိတော့ကလပ်စီအမျိုးပေါင်း200ကျော်မှာဟောတပုံသန်နဲ့ DNA တပုံသန်နဲ့နောက်ကလေးတသိန်းညော်သောကလပ်စီတိုင်းကလပ်စီတိုင်းမှာဟောဒီ DNA ကဒီပုံစံပဲအဲ့ဒါဘယ်ကစပဋိသေဓတဲတဲ့ဆီကစပြီးတော့သေဒီအထိဟောဒီ DNA pattern မပြောင်းဘူးပုံကိုတူဦးကိုကြည့်ရင်ဒီပုံကိုဘယ်သူလုံးဆိုတာကိုသိဖို့အတွက်ဘာကိုကြည့်ရတာလဲ DNA ခေါ်တဲ့ဗီဇာယုတ်ကိုကြည့်ရတာအဲ့ဒီဗီဇာယုတ်ဟာဘယ်အချိန်ကတည်ပေးလိုက်တာလဲပဋိသေဓတဲတုန်းကတည်ပေးလိုက်တာဘာအားတော့ကမ္မစွမ်းအာအဲ့ဒီကမ္မစွမ်းအာရိုးရိုးပြောတာအဲ့ဒီထဲမှာဘာတွေပါတော့အနုတ္တယဓာတ်တွေပါတယ်ကံစွမ်းအာပါတယ်ကုသလအာတွေပါတယ်အကုသလအာတွေပါတယ်
เห็นมั้ยล่ะไอ้นี่ห่าดิโอติมะบาเยตบอโอตีด่าบวาตบอโอตีด่าสิ้นตาနိုင်น่ะกูกูปิสุบามาชื่อเนี่ยกูเนี่ยสิทธิ์หลอกเกลียวตียုံเนี่ยบวาเจ้าโกไม่ตีบุปิ๊บๆซุซุไม่ตีบุเออแล้วไอ้นี่ยောက်တော့บาริบาล่ะตะเกยอลุลุนี่ล่ะฎัตติตะเกยอลุลุเนี่ยบาริฎัตติไอ้นี่ฎัตติมาบาชื่ออูอาริชื่อเลยไอ้นี่อาริอ่ะโลภะฎัตมาแลโลภะอาริโทสะฎัตมาแลသောတာအာရိမာနမှာလည်းပဲမာနအာရိသူတို့အာရိအလွန်ကျင်းနေသူတို့ပဲပါလို့တာတော့ဘဝကိုပုံဖော်တော့เนาะအဲ့တော့အခုကိုဘဝကိုပစ္စုပန်ဘဝရဲ့အခြေအနေလေးကိုကကြည့်ပြီးတော့ဟောတာပဲလို့ခင်းနေရင်တဲ့ဘဝဤအစာအကြောင်းလည်းမသိပါအတိတ်ကအဆုံးသတ်ခဲ့တဲ့ဒီဘဝအကြောင်းလည်းမသိဘူးနောက်အဆုံးသတ်ရမယ်အကြောင်းလည်းပဲမသိဘူးတဲ့ဟုတ်ကဲ့လားအဲ့ဒါတွေကိုဘာဖြစ်တော့သိအောင်နားလည်အောင်ပြောရုံနဲ့မကဘူးဒါရင်ပြည့်လားခဏန်းတွက်တယ်လို့ခဏန်းသင်ချာသင်ပြီးမှအရှုံးအမြတ်တွက်တတ်တယ်ခဏန်းသင်ချာမတတ်ရင်အရှုံးအမြတ်ကိုမတွက်တတ်ဘူးprofit and loss အဲ့ဒီလိုပဲဘဝတစ်ခုမှာရရှိထားတဲ့ဘဝရဲ့အရှုံးနဲ့အမြတ်ကိုတွက်ချင်ရင်အခုပြောနေတာတွေဘာတွေတော့သင်္ချာပညာဘာတွေတော့ဓာတိဤစွမ်းအားကိုတွက်တော့သင်္ချာပညာမြင်မလားအဲ့ဓာတွေကိုတွက်တတ်တော့ဘာဖြစ်လာတော့ปัญญาตัดมาอเม็ดถั่วออกลงมาบ่ปัญญาไม่ตัดยังจုံมันแล้วไม่ดีเม็ดมันแล้วไม่ดีปูหอกล่ะเอออชุงผิดเดอชุงปอเดฎัตติอเม็ดปอสีรอฎัตติคั่วจาญุติอองตื่นไปรอหอกล่ะไอ้มาเดบาริบาล่ะอเม็ดปอเดตบอลีฤดูยูยูลีเปาะไล่เดกุตละกัมมะซ้วนอาริအရှုံးပေါ်တာတွေကဘာလဲတော့အကုသလကမ္မစွမ်းအားတွေဟုတ်ကဲ့လားအဲ့ဒီမှာသူကိန်းနဲ့သူတံပိုးနဲ့ဒေါသရဲ့တံပိုးလောဘရဲ့တံပိုးမောဟရဲ့တံပိုးဟုတ်ကဲ့လားမာနရဲ့တံပိုးအဲ့လိုပဲအလောဘရဲ့တံပိုးအဒေါသတံပိုးအမောဟရဲ့တံပိုးအဲ့ဒီတံပိုးတွေကိုဘာလုပ်တာတော့ဒီဒေသနာကတွတ်တအောင်ကိန်းကနန်းနေနဲ့ခွဲပြီးတော့ပညာရအဖြစ်နဲ့သင်ပေးတာသင်္ချာပညာတတ်တော့အရှုံးအမြတ်တွက်တတ်တယ်အခုလူသဘာဝပညာကိုတတ်တော့ဗါတယ်နော်ဘဝဤအရှုံးအမြတ်ကိုတွက်တတ်တယ်အရှုံးအမြတ်ကိုတွက်တတ်မှအမြတ်ထွက်အောင်ကြိုးစားနိုင်နေမြင်ပြီလားအေးအခုသင်နေတာဘာတွက်တတ်ဖို့လို့ဘဝတန်ဖို့ကိုစနစ်တကျတွက်တတ်ဖို့ဘာလို့ရေအလုံးလုံးနေတာတော့ဓာတ်တွေအလုံးလုံးနေတာအရှုံးပေါ်တဲ့ဓာတ်တွေရှိတယ်လို့အမျက်ပေါ်တဲ့ဓာတ်တွေလည်းရှိတယ်အဲ့ဒီဓာတ်ဆိုတာတွေကနေတဲ့စွမ်းအားမဟုတ်ဘူးဘဝအဆက်ဆက်လိုက်ပါပြီးတော့သူတို့ကကုတ်ကဲဆောင်ရွက်နေတာဟုတ်ကဲ့လားအဲ့ဒီတဘာဝတွေကိုသိမှပါတယ်နော်ပစ္စုပန်မှာရှိတဲ့ဒေါသလေးရတယ်တော့ငြိမ့်သွားပြီးတယ်လို့ထင်တယ်မဟုတ်လားအဲ့ဒီဒေါသဟာဘာဖြစ်နေလိုက်တုံးဒေါသအနုတ္တိယဖြစ်နေလိုက်လာတာအာကုတ္တဖြစ်နေလိုက်တဲ့အပြင်ဘာပါတွေတုံးဒေါသအနုတ္တိယတွေနဲ့လည်းလိုက်လာပြီးတော့နှောက်ရှက်နေနှိပ်ဆက်နေတာဟုတ်ပလားအဲ့တော့တဲ့ကျွန်တော်တို့တို့ရေးတဲ့ဘဝနဲ့ပတ်သက်လို့သိဖို့ကြတော့ဗားတယ်နော်ဓာတ်တီအဖွဲအစည်းနဲ့လုံနေတာတဲ့ဟုတ်ကဲ့လားနန္ဒအဖွဲအစည်းတွေယုတ်တအဖွဲအစည်းတွေတဲ့ယုတ်ခန္ဓာတွေနံခန္ဓာတွေအဟုတ်လုံလုံနေတာအဲ့ဒီလုံလုံတာတွေကိုဘာခေါ်လဲယုတ်ဓာတ်တွေနန္ဒတွေအဲ့ဒီဓာတ်ဆိုတာတွေထဲမှာဘာပါတော့စွမ်းအားတွေအဲ့ဒီစွမ်းအားတွေကဖြစ်ပေါ်လာပြီးရင်သူတို့ဘာလုပ်တော့ပြက်မသွားဘူးသူတို့ဘာလုပ်တာတော့အကျိုးပေးရတဲ့အချိန်ထိအောင်သူတို့က
ไล่ป่าพี่รอซ้อมย้อนนี่ราหอบล่ะเออกั้นซ้อมอาเลยสิดิลุอนุติยาซ้อมอาริเลยเวสิเวตรุหาบวชอัศเสไล่ป่าพี่รอโกเกไถ่ไถ่นี่ราก้าวอ่องลุยินแลก้าวดาဖြစ်တယ်မก้าวอ่องลุยินแลမก้าวดาဖြစ်တာတဲ့ဟုတ်ကလားအဲ့တော့တဲ့ကျွန်တော်တို့တဲ့နှလုံးသွင်းနိုင်ဆင်းရဲနိုင်အောင်ဘာလုပ်ကြရော်ပညာတွေသင်ပါတယ်တဲ့သင်တော့ဟောဒီဓာတ်တွေเนาะပါတယ်တော့ကုသလကမ္မကိုဖြစ်စေသောဓာတ်တွေအကုသလကမ္မကိုဖြစ်စေသောဓာတ်တွေတဲ့ပိုင်ပိုင်ကြာကြာခွဲပြားပြီးတော့သိရင်တဲ့မိမိဘဝပါတယ်တော့ကောင်းသောဓာတ်အားတွေပြဖြိုးလာအောင်လုပ်ရမယ်အဲ့ဒီလုပ်တဲ့ဤပညာကိုလည်းပဲဘုရားရှင်ကသင်ပေးပါတယ်ဤပညာတတ်လာရင်ဘဝအဆင့်မြင့်တည်တဲ့မြင့်အောင်ဘယ်လိုဓာတ်တွေကိုထူဆောင်ရမယ်ဘယ်လိုဓာတ်တွေကိုဖယ်ရှားရမယ်ဆိုတာသဘောပေါက်ပါတယ်ဒါဟာဘုရားရှင်ဤတပည့်များဖျားပေးတဲ့ပညာအမွေပါဟုတ်ကဲ့အဲ့ဒီပညာအမွေကိုအဟုတ်ရမှကိုဘွားကိုကိုအစင်မြင်တည်မြင်အောင်ဆောင်ရွက်နိုင်ပါပါဟုတ်ကဲ့လားအဲ့တော့အာလုံးသောဓမ္မမိတ်ဆွေများဒီပညာတွေကိုသေးသေးချာချာရအောင်ယူအခုတုတ္တမယအဖြစ်နဲ့ရထားပြီနောက်ထပ်ဘာလုပ်ရမှာရောစင်တာမရနဲ့ဟုတ်ဤမဟုတ်ဤကိုစဉ်းစားပြီးတော့မိမိခန္ဓာမှာခိုင်ခိုင်မြဲမြဲတည်နေအောင်ဘာနဲ့လုပ်ရမှာတော့ဘာဝနာမရနဲ့ပွားများဟုတ်ပါလားအဲ့တော့ဒီသဘာဝတရားတွေဟာတဲ့အခုလိုဘုရားရှင်ဤသာသနာအခုလိုသင်ယူနေတာဘာတွေတော့ဘုရားရှင်ဤသာသနာဘုရားအဆုံးအမကိုသင်ယူနေတာဟုတ်ပါလားအဲ့ဒီသာသနာခေါ်တဲ့အဆုံးအမတွေမိမိခန္ဓာမှာတည်နေမှကောင်းသောတရားများကိုပွားနိုင်မယ်နော်အာလုံသောဓမ္မမိတ်ဆွေများဘုရားရှင်ဤတပည့်သားပြီးသားသောကောင်းသောတရားများကောင်းသောဓမ္မများတို့ပွားသည်တဲ့တို့ပွားအောင်ပွားများနိုင်ကြပါစေကျွန်တော်တို့အခုရှုမှတ်နေကြဖြစ်တဲ့အာနာပါနသတိကမ္မဋ္ဌာန်းကိုရှုမှတ်ပွားများမှာဖြစ်ပါတယ်ဒီအာနာပါနသတိကမ္မဋ္ဌာန်းကိုရှုမှတ်ပွားများတဲ့ဆိုရာဟာကျွန်တော်တို့တဘာဝတရားတွေဓာတ်တွေအလုံးလုံးနေတာကိုပိုင်ပိုင်ခြားခြားသိအောင်ဒီတရားကဒီကမ္မဋ္ဌာန်းတရားကဆောင်ရွက်ပေးပါရဲ့เนาะအဲ့ဒီဓာတ်တွေလို့ပြောနာအခုရှုသွင်းရှုထုတ်လုပ်နေရတဲ့အလုပ်အဲ့ဒါသွင်းနေတယ်ဝင်သွားတာလည်းပဲလေဓာတ်ထွက်လာတာလည်းပဲလေဓာတ်လေဓာတ်ကယုတ်ဓာတ်เนาะဒီယုတ်ဓာတ်ဖြစ်တော့လေဓာတ်ကအထောက်ပံ့ပေးလို့ဒီခန္ဓာကိုယ်ကိုဖွဲ့စည်းတည်ထောင်ထားတဲ့ကလတ်စီပေါင်းကတိတသိန်းကျော်ကရှင်နေတော်ဟုတ်ကဲ့ဒီလေဓာတ်ကထောက်ပံ့လို့ကလတ်စီပေါင်းကတိတသိန်းကျော်ကရှင်နေတော်ရှင်နေလို့အလုံးလုံးနိုင်တာဟုတ်ကဲ့အဲ့တော့အဲ့ဒီလေလေးဝင်တာထွက်တာကိုတဲ့ဟောဒီထိခံရတဲ့ဗာလေးတို့အေးပြားလေးလေလေးကထိသွားတာဘယ်သူကိုထိတာတော့အေးပြားလေးအဲ့ဒီအေးပြားလေးထဲမှာဘာပါတော့အေးပြားဖြစ်အောင်တိဆောက်ထားသောကလစီလေးတွေဟုတ်ကဲ့အေးပြားဖြစ်အောင်တိဆောက်ထားတဲ့ကလစီလေးတွေဟာတဲ့သူတို့ထဲမှာတဲ့ပါပါတုံးနဲ့ကိုအကြည်ရုပ်ခေါ်တဲ့ကာယပတာရပါတယ်ပါပါတယ်ပ
ကိုကြည်ယုတ်ဆိုတဲ့ကာယပတာရပါတယ်အဲ့ဒီယုတ်စွမ်းအားကိုအကြည်ယုတ်ဆိုတဲ့စွမ်းအားကနော်လေလေထိတာနဲ့တပြိုင်နဲ့ထိသွားတဲ့ထိမှုလေးကိုဘာခေါ်တော့အတွေ့အာယုံဟုတ်ကဲ့လားအဲ့ဒီအတွေ့အာယုံလေးကိုဘာလုပ်တာတော့သိတဲ့နန္ဒကလေးအဲ့ဒီထိသွားတဲ့တဘာဝရုပ်အာယုံလေးထိတဲ့အာယုံကိုဖုထပ္ပအာယုံလို့ခေါ်တယ်ဟုတ်ကဲ့လားဖုထပ္ပအာယုံလေးကိုသိနေတဲ့စိတ်ကလေးဟုတ်ကဲ့လားအဲ့ဒီစိတ်ကလေးကကာယဝိညာဉ်စိတ်စိတ်ကလေးနာမည်ရပါတယ်နော်ကာယဝိညာဉ်စိတ်ထိသွားတာလေးရပါတယ်နော်ဖုဒ္ဓပ္ပအာယုထိတဲ့နေရာကရှိနေတဲ့ကိုယ်အကြည်ယုတ်ကလေးကာယပတာဒဟုတ်ကဲ့လားအဲ့ဒီတဘာဝတွေဟာတဲ့အဲ့ဒီကိုယ်အကြည်ယုတ်ဆိုတာလေးရလဲဘာလေးတို့ယုတ်တတ်ဟုတ်ကဲ့လားဘလူယုတ်တ်တို့ထိတာကိုတိသောကာယဝိညာဉ်လေးကာယဝိညာဉ်ဆိုပါတယ်ထိတာကိုတိပြဲ့နန္ဒကလေးအဲ့တိပြဲ့သဘောလေးကိုဘာခေါ်တော့ဝိညာဏတ္တတိပြဲ့သဘောလေးကိုဘာခေါ်တော့ဝိညာဏတ္တအဲ့ဒီကိုကာယမှာမှီ၍ဖြစ်သောထိတိမှုလေးကိုကာယဝိညာဏဓာတုအေးအဲ့ဒါလေးဟာဘာတယ်ရောနန္ဒကလေးဟုတ်ကဲ့လားကိုအကြည်ယုတ်ကလေးကဘာတယ်ရောယုတ်ဓာကလေးအဲ့ဒီကိုအကြည်ယုတ်ကိုအကြည်ယုတ်ခေါ်တဲ့အကြည်ယုတ်ကလေးကိုယ်တိုင်ကဟောဒီရှူသွင်းထားတဲ့လေလေးတွေအဲ့ဒီအကြည်ယုတ်ခေါ်တဲ့ကလပ်စည်းထဲမှာဝင်ရောက်ပြီးတော့အလုံးလုံးမှရှင်းတာနာတိပြမှာရှိတဲ့ကိုယ်ကြည်ယုတ်ကလေးတွေကဘာလေးတွေကလပ်စည်းလေးတွေအဲ့ဒီကလပ်စည်းလေးတွေကဘာရမှရှင်းတာရောလေဓာတ်ရမှရှင်းတာဟုတ်ကဲ့လားအဲ့တော့အဲ့ဒီရှုသွင်းရှုထုတ်လုံးနေတဲ့လေဓာတ်ဟာတဲ့နော်အဲ့ဒီကလပ်စည်းလေးတွေရှင်းအောင်လုပ်ပေးလို့ပတာရယုတ်ကလေးကရှင်းတာပတာရယုတ်ကလေးကရှင်းလို့ထိတိလေးကဖြစ်တာဟုတ်ကဲ့အဲ့တော့ဘသူတွေအလုံးလုံးနေတာတော့နန္ဒတ်နဲ့ယုတ်ဓာတ်တွေအလုံးလုံးနေတာအဲ့ဒါဟာတဘာဝတရားအမှန်တရားဘယ်ချိန်လုံးပြစ်စုံပါအချိန်မှာဘယ်နေရာမှာတော့နာသီးပြမှာအာယုံကဘာအာယုံတော့အတွေ့အာယုံဟုတ်ကဲ့အေးဒီနေရာလေးကနာသီးပြမှာယက်တည်တယ်အာယုံကဘာအာယုံကိုယူတော့အတွေ့အာယုံကိုယူတယ်ကိစ္စကဘာကိစ္စတော့ထိတိကိစ္စဟုတ်ကဲ့အဲ့ဒီသဘောတွေအားလုံးကိုတဲ့နှလုံးသွင်းတတ်ဆင်ခြင်တတ်တော့ဒီအသက်ရှင်ကြောင်းဖြစ်တော်ဝင်လေထွက်လေကိုကဘာအတိတ်ပဲတွေပြောနေတော့ဓာတ်တွေအလုံးလုံးနေတာအမှန်ဟုတ်ကဲ့လားလေဓာတ်ကလေဓာတ်အဖြစ်နဲ့အလုံးလုံးပြီးတယ်ဟုတ်ကဲ့လားအေးပတာဓာတ်ယုတ်ကြီးကသူတို့ရဲ့ဓာတ်တွေနဲ့အလုံးလုံးပြီးတယ်နန္ဒတ်ကလည်းနန္ဒတ်အဖြစ်နဲ့အလုံးလုံးတယ်တဲ့အဲ့ဒီအလုံးတွေဟာတဲ့ဘာတွေရောဓာတ်တွေလုံလုံတော့အဲ့ဒီလုံလုံတဲ့ဓာတ်တွေမှာတဲ့ဟောဒီဖုထပ္ပအာယုံလေးအတွေ့အာယုံလေးကိုအာယုံယူပြီးတော့သိအောင်လုပ်နေတဲ့စိတ်ကလေးအဲ့ဒီဓာတ်ကလေးကိုဘာခေါ်ရောဝိညာဏဓာတ်အဲ့ဒီလိုထိတာလေးတွေကိုမှတ်မိအောင်လေဘယ်သူကလုပ်တော့ပညာကလုပ်တယ်ဟုတ်ကဲ့လားသိအောင်ဘယ်သူကလုပ်တော့ဝိညာဏဓာတ်ကလုတ်တယ်အဲ့ဒီသိမှုမှတ်မှုစွမ်းအားလေးတိုးစီတဲ့တိုးအောင်နဲ့ဘယ်သူနဲ့လုတ်တော့တတိအားနဲ့လုတ်တယ်ဟုတ်ကဲ့
တတိအားလေးအလုံးလုံးနဲ့တိုက်တွန်းပေးတာကဝိရိယအားဟုတ်ကဲ့လားအဲ့ဒီဟာလေးတွေနာမည်တစ်ခုစီတစ်ခုစီတဲ့သဘောချင်းမတူလို့ခွဲပြနေပြီမယ်လို့သူတို့ဟာဗာလေးတွေတော့တက်ကလေးတွေတက်ကလေးတွေအဲ့ဒီတက်ကလေးတွေကဗာတက်ကလေးတွေနော်ရုပ်တက်ကလေးတွေနန္တကလေးတွေသူတို့အလုံးလုံးနေကြတာတဲ့နော်အဲ့ဒါဟာပစ္စုပန်ဆိုတော့အချိန်လေးတွေမှာတင်သူတို့အလုံးလုံးနေတာအမှတ်မေဘသူတွေအလုံးလုံးတော့ရုပ်ဓာတ်တွေအလုံးလုံးတယ်နန္ဒတ်တွေအလုံးလုံးတယ်ဘယ်နေရာလေးမှာလုတာတော့နာသီးပြားလေးမှာအလုံးလုံးတယ်ဘယ်အာယုံကိုမှီပြီးအလုံးလုံးတော့အတွေ့အာယုံကိုမှီပြီးတော့အလုံးလုံးတယ်ဟုတ်ကဲ့လားအဲ့ဒီသဘောတွေဟာတဲ့ဘာကိုပြောတာတို့ယုတ်တရားဆိုရက်ဓာတ်တွေနန္တရားဆိုရက်ဓာတ်တွေကိုတဲ့ပိုင်ပိုင်ချာချာနှလုံးသွင်းတာဟုဓာတုပရိစေရပညာဟုတ်ကဲ့လားဓာတုမနသိကာရပညာအေးအဲ့ဒီဓာတ်တွေအလုံးလုံးနေတဲ့နေရာမှာယုတ်တက်လည်းပါတယ်နန္တလည်းပါတယ်ယုတ်တက်ကိုနှလုံးသွင်းတော့ရူပနော်ပရိစေရပညာနန္တကိုနှလုံးသွင်းတာပါတယ်နာမပရိစေရာပညာနှစ်ခုပေါင်းတော့ပါတယ်နော်နာမရူပပရိစေရာပညာတဲ့ဟောဒီပညာတွေဟာတဲ့မိမိတို့ဤခန္ဓာမှာပါတယ်နော်ကုသလကမ္မတတ္တိအဖြစ်နဲ့အလုံးနေတော့စုဝေးနေတယ်နော်အဲ့ဒီလိုစုဝေးတဲ့အားတွေပို့ပြီးတော့ကောင်းလာအောင်တဲ့ကျွန်တော်တို့နော်ဒီလိုကုသလကမ္မအာရိယဘယ်လိုသဘောတုံးတန္တရာမှထွံ့မြောက်နိုင်ရာအကြောင်းဖြစ်တဲ့ဝိဝတ္တနေတိတ္တကုသိုလ်စွမ်းအားမြတူပွားနေပါလေနော်ဒါကြောင့်မို့လို့ကျွန်တော်တို့ဒီအာနာပါနသတိကမ္မထံကိုရှုမှတ်တဲ့အခါမှာဓာတုမနတိကာရလည်းပါတယ်ဓာတုပရိစေရဉဏ်လည်းပါတယ်နာမရူပပရိစေရဉဏ်နေလည်းပါပါတယ်တဲ့ဒါတွေဟာပညာနဲ့ဆင်ញင်တိုင်းတစ်မျိုးစီတစ်မျိုးစီရဲ့အတိတ်ဝေထူးတွေကိုလည်းပဲသိလာပါတယ်တဲ့သိလာလို့မိမိတို့ကိုယ်တိုင်ပွားများအားထုတ်နေတဲ့ကုသလကမ္မတွေရဲ့အကြောင်းကုသလကမ္မတွေရဲ့တဘာဝနော်အဲ့ဒီလိုသင်္ချာပညာနဲ့တွေ့တယ်လို့ပါတယ်နော်အမြတ်ကောင်းသောကုသလကမ္မတွေတည်ဆောက်ပြီးတော့ဘဝမှာအမြတ်ထွက်အောင်ကြိုးစားနေရပါတယ်လူဖြစ်ကြိုးနတ်အောင်ကြိုးစားရပါတယ်နော်ဒါကြောင့်မို့လို့ဒီအာနာပါနတတိကမ္မဋ္ဌာန်းကိုပဲတရားတရားထက်တဲ့တဏ္ဍနဲ့တတိအာကောင်းကောင်းနဲ့ဝိရိယအာကောင်းကောင်းနဲ့ရှုမှတ်ကြပွားများကြပါအောင်သူ